ဇုံအကြီးကိုကောက်ကင်ပြီးတော့ပကံလုံးအကြီးတွေကဆံပြုတ်အနေငယ်ကိုတောက်လိုက်ပါတယ်။ဒါပေမဲ့ခုံကအရန်ကြီးနေပြီးတော့မနှဲကုတ်ကပ်ပြီးတော့ထိုင်နေရတယ်။ပြီးတော့ဇုံကလည်းအရန်လေးနေပြီးတော့ဆံပြုတ်ကလည်းအရန်ကိုပူနေတယ်။ဂိုရီလော့စ်ကမြန်မြန်ခုန်ချလိုက်ပြီးတော့ထိုင်ကုန်အလက်စီကိုတွားလိုက်တယ်။ဒါပေမဲ့ဒီထိုင်ကုန်ကကြာအရန်ကိုနူးညံ့နေပြီးတော့ပကံလုံးအလက်ကဆံပြုတ်ကိုတောက်လိုက်တဲ့အခါမှာလည်းအရန်ကိုအေးနေတယ်။အဲ့ဒါကြောင့်မို့သူမကခုံတသေးလေးစီကိုသွားဇွန်တသေးလေးကိုကောက်ကင်လိုက်ပြီးတော့ပကံလုံးလေးတွေကဆံပြုတ်ကိုတောက်ကြည့်လိုက်တယ်။ဒီတစ်ချိန်မှာတော့ဆံပြုတ်ကအရန်မပူသလိုအရန်လည်းမအေးနေတော့ဘူးတဲ့။ဆံပြုတ်ကအနေတော်လေးဖြစ်ပြီးအရန်ရရသာရှိနေတော့သူမလည်းအကုန်စားလိုက်မိတယ်။ဒါပေမဲ့ထိုင်ကုန်လေးအထက်သူမရဲ့ကိုယ်အလေးချိန်ကတိတ်ကိုလေးနေတော့ထိုင်ကုန်လေးကအပိုင်းပိုင်းကျိုးသွားတယ်။ပြီးတဲ့အခါမှာတော့ဂိုရီလော့စ်ကအပေါ်ကိုတက်သွားတဲ့အခါအိယာ၃ခုကိုသူမတွေးလိုက်ရတယ်။အိယာကြီးတစ်ခုရဲ့အိယာလက်တစ်ခုရဲ့အိယာလေးတစ်ခုရဲ့ပေါ့။သူမလည်းအရန်ပင်ပန်းနေပြီမို့အိယာကြီးပေါ်တွေ့တက်ရင်းနဲ့လှဲချလိုက်တယ်။အိယာကြီးကအရန်ကိုကြီးနေပြီးတော့လှဲရတာလဲမာကြောနေ။ဒါနဲ့ပဲအိယာလက်ပေါ်ကိုလှဲချလိုက်ပြန်တော့အရန်ကိုနူးညံ့နေပြန်ရော။နောက်ဆုံးလဲကြရောအိယာတေးသေးလေးပေါ်တွေ့တက်လိုက်တဲ့အခါမှာတော့ကွက်တီပဲဂိုရီလော့စ်ကခဏလေးအတွင်းမှာပဲသူအိပ်ပျော်သွားတယ်ခဏလေးကြာရောဘုံဘုံသုံးကောင်ဟာတောထဲကလမ်းလျှောက်နေရကနေပြန်ရောက်လာကြတယ်သူတို့ရောက်ရောက်ချင်းမှာပဲအိမ်ရှိတကားကပွင့်နေတာမြင်လိုက်ရတော့အိမ်ထဲကိုဝင်ပတ်ကြည့်ကြတယ်အိမ်ထဲရောက်တာနဲ့ဘုံဘုံဖေဖေကသူ့ထိုင်ကုန်ကိုကြည့်ပြီးတော့အတန်ကျေကျေနဲ့អော်လိုက်တယ်ဘာကိုကိုတရားရောက်ထိုင်သွားတယ်ဟဲ့ဘောဘုံမိမိကလည်းနူးညံ့တဲ့အတန်းနဲ့ပြန်ပြောတယ်ကျမခုံကလည်းတရားရောက်ထိုင်သွားတယ်ပြီးတော့ဘောဘုံလေးကအတန်းတိတိလေးနဲ့ပြောပြန်ရောတားထိုင်ကလည်းတရားရောက်ထိုင်သွားတယ်ခုံတော်ကျိုးနေပြီပြီးတော့ဘောဘုံဖေဖေကသူ့ဆံပြုတ်ခွက်ကိုကြည့်လိုက်ပြီးတော့ဇုံးကခွက်ထဲရောက်နေတာတွေ့တော့သူ့အတန်းကျယ်ကြီးနဲ့អော်လိုက်ပြန်တယ်တရားရောက်ကငါဆံပြုတ်တွေကိုစားသွားတယ်ဟဲ့ Now ဝေါ်ဝမမီကသူ့ဆံပြုတ်ခွက်တွေကိုကြည့်လိုက်ပြီးတော့ဇုံးကခွက်ထဲရောက်နေတာတွေ့တော့လေးသာခက်အေးအေးနဲ့ပြန်ပြောလိုက်တယ်။တယောက်ယောက်ကကျမဆံပြုတ်တွေကိုစားသွားတယ်။နောက်ဝေါ်ဝသားလေးကသူ့ဆံပြုတ်ခွက်ကိုကြည့်လိုက်ပြီးတော့သူ့အတန်ခက်သေးသေးလေးနဲ့ပြောလိုက်ပြန်တယ်။တယောက်ယောက်ကသားဆံပြုတ်တွေကိုစားသွားတယ်ပြီးတော့အခုအကုန်ကုန်သွားပြီ။အဲဒီနောက်မှာတော့ဝေါ်ဝသုံးကောင်ကအပေါ်ထက်ကိုပြေးတက်သွားကြတယ်။ပြီးတော့ဝုံဝုံဖေဖေကသူ့အိမ်ရရှုပ်ပွားနေတာကိုသတိထားမိသွားပြီးတော့လေသာအကျဉ်းကြီးနဲ့អော်လိုက်တယ်။ငါအိမ်ရထဲမှာတယောက်ယောက်လာအိပ်သွားတယ်ဟဲ့။ဝုံဝုံမမီကလည်းသူ့အိမ်ရခင်းနေတွေ့နေတာကိုသတိထားမိသွားပြီးတော့လေသာပြော့ပြော့နဲ့ပြောလိုက်တယ်။ကျမအိမ်ရထဲမှာလည်းတယောက်ယောက်လာအိပ်သွားတယ်။နောက်ဝုံဝုံသားလေးကလည်းသူ့အိမ်ရကိုကြည့်ပြီးတော့လေသာတိတိလေးနဲ့ပြောလိုက်တယ်။တားအိမ်ရထဲမှာဘယ်သူလဲမသိဘူးအိပ်နေတယ်။ဘုံဘုံသားလေးကတအားကိုအတန်ဆူဆူလေးနဲ့អော်လိုက်တာမို့ဂိုရီလော့စ်ကလန့်လို့သွားတယ်။သူမကအိယာဘောကနေခုန်ထပြီးလှေကားတစ်လျှောက်အောက်ကိုပြေးဆင်းပြီးတော့တုံးအုပ်ထဲကိုပြေးထွက်သွားတယ်။အဲဒီနောက်မှာတော့ဘုံဘုံသုံးကောင်ကသူမကိုဘတော်မှထပ်မတွေ့ရတော့ပါဘူး။မွေဟောင်းနဲ့ကြီးကန်းများပုံပြင်ဟိုးရှိရှိတုန်းကညောင်မင်းကြီးတစ်ပင်မှာကြီးဖို့ကြီးမှတစုံလွဲနေထိုင်ကြပါလေ။သူတို့နေထိုင်တဲ့သစ်ပင်ရဲ့အောက်မှာတော့တောင်ငုံအသေးလေးတစ်ခုရှိပါလေ။ဒီနေ့မှာတော့အရန်ကိုအန္တရာယ်ရှိတဲ့ငွေဟောက်တစ်ခေါင်ကအဲ့ဒီတောင်ငုံလေးမှာလာရောက်နေထိုင်ပါလေ။အလိုလာနေတာကကြီးကန်းနှစ်ကောင်အတွက်တော်တော်လေးဒုက္ခရောက်စေပါလေ။ရက်တော်ကြာပြီးတဲ့အခါမှာတော့ကြီးမကကြီးဥသုံးဥဥပါလေ။အဲ့ဒီဥသုံးဥကိုဝတ်ပြီးတဲ့အခါကြီးပေါက်ကလေးသုံးကောင်ပေါက်လာတယ်။ကြီးပေါက်ကလေးတွေကအတိုက်အနီးမှာပျော်ရွှင်စွာဆော့ကစားနေပါတော့တယ်။ဒီနေ့မှာတော့ဖေဖေကြီးနဲ့မမေကြီးကကလေးတွေကိုအတိုက်ထဲမှာထားခဲ့ပြီးအစာသွားရှာတယ်။သူတို့သွားတာနဲ့မွေဟောက်ကသူ့တွင်ထဲကနေထွက်လာပြီး
သစ်ပင်မော်ကိုတွားပြီးတော့တက်လာပါလေ။သူကတနားစရာကောင်းတဲ့ကြီးပေါက်ကလေးတွေကိုချက်ချင်းတိုက်ခိုက်ပြီးတကောင်မိတကောင်စားပစ်လိုက်ပါလေ။ဖေဖေကြီးနဲ့မေမေကြီးကညနေပြန်ရောက်လာတဲ့အခါမှာတော့သူတို့ကလေးတွေကိုအတိုက်ပဝင်ခြင်းမှရှာပေမဲ့ဘမားမှရှာမတွေ့ဘူးဖြစ်နေပါလေ။မေမေကြီးကသူ့ကလေးတွေကိုရှုံးမာတဲ့မွေဟောက်စားလိုက်ပြီးဆိုတာရှင်းမိပြီးတော့စတင်ငိုကြွေးပါတော့တယ်။ဖေဖေကြီးကသူ့မိန်းမကိုနှစ်သိမ့်ပြီးနောက်တစ်ခါဒီလိုမျိုးလုံးဝမဖြစ်စေရဘူးလို့ပြောလိုက်တယ်။သူကအဝေးကိုပြန်တန်းသွားပြီးဒီစိုးဝါးလုံးနဲ့ပြဿနာကိုဘယ်လိုဖြေရှင်းရမလဲလို့စူးစမ်းစဉ်းစားနေတယ်။အဲ့ဒီအချိန်မှာပဲဘယင်မကြီးကမျက်စိတ်မှာရေလာချိုးပါတယ်။သူမကသူမရဲ့ပလဲလေဆွဲကိုဘေးကိုချွတ်ချလိုက်ပြီးအဆောင်နှစ်ယောက်ကိုလေဆွဲကိုစောင့်ကြည့်ဖို့ပြောလိုက်တယ်။ဘယင်မကြီးနဲ့သူမရဲ့အရန်ကိုလှတဲ့လေဆွဲကိုမြစ်ပေါ်ကနေပြန်သွားရင်ဖေဖေကြီးကတွေးရှိလိုက်တယ်။ဖေဖေကြီးကမြစ်ကမ်းမနာကိုအလှည့်အမြန်ဆင်းလိုက်ပြီးသူ့နှုတ်သီးနဲ့လေဆွဲကိုထိုးတုပ်လိုက်တယ်။ပြီးတော့အဝေးကိုပြန်သွားတယ်။အဆောင်တွေကဒုတ်ချောင်းကြီးတွေယူပြီးဖေဖေကြီးနောက်ကိုလိုက်ကြတယ်။ဒါပေမဲ့ဖေဖေကြီးကညံထက်မြတ်တာကြောင့်အဆောင်တွေကိုတစ်ပင်စီကိုခေါ်ဆောင်သွားပါလေ။သူကလေဆွဲကိုမွေဟောက်ရဲ့တောင်ငုံထဲကိုပစ်ထည့်လိုက်တယ်။အဲ့ဒီအချိန်မှာပဲမွေဟောက်ကအိပ်ပျော်နေပါလေ။အဆောင်တွေကလေဆွဲကိုမွေဟောက်တွင်းထဲကနေသူတို့ဒုတ်ချောင်းတွေနဲ့ယူကိုကျိုးစားပါလေ။သူတို့ကတောင်ငုံကိုရိုက်မိပြီးမွေတွင်းကပြူကျသွားပါလေ။မွေကတွင်းထဲကနေထွက်လာပြီးတော့အဆောင်တွေကိုမြင်တဲ့အခါမှာကြောက်လန့်သွားတဲ့အတွက်ထွက်ပြေးသွားပါလေ။သူကဘတော်မှပြန်မလာတော့ဘူး။ကလေးတို့ရေတကယ်လို့ငါတို့သာစိတ်ထားကောင်းနေဆိုရင်ငါတို့ပြဿနာတွေကိုဖြေရှင်းနိုင်မယ့်နည်းလမ်းကိုစဉ်းစားနိုင်ပြီးတော့အလွယ်တကူရှင်းနိုင်မယ်ဆိုတာသင်ခန်းစာဖြစ်နေတင်ယူလိုက်ကြပါစို့